looking for a summer vibe. Got me turning on the radio. I gotta kick these blues. Working all day. 우리야 브랜드야 오피스올의 구시린의 덕맛이 반해 구시린야 우리 예언자대 구시린이 피반해 와우미 산타 바빠지 지수 소리네 다이사대 주인의 예언대 덕반해 이려 미카타 바빠지의 레인의 주인의 덕에 예언자대 맨카타 오 보르자시카노 헬페라가 왕카차벨리네 최전뢰레 멜론도와이네 디종리디오 알림빌라이메 I'm drinking something blue from a coconut Music all up in the place Under the moonlight taking my time With you by my side ကျွန်းနေရဲ့အနေနဲ့ဆေးရှားအချေလိုဖက်နယ်လေးတို့မှာဖြစ်ပါတယ်။ဒီဟာစင်စရာရောင်လေးနဲ့မြက်ခွန်တဝိုင်းနဲ့မြက်ခွန်အောက်လေးတွေကိုဘေးအနေနဲ့အရင်ချဲပေးလိုက်မယ်။ပြီးရွှေရောင်မဲ့တန်းနဲ့ညူရောင်လေးနဲ့မြက်လုံးအနောက်ကနေလို့ရှေ့ကိုတဖြည်းဖြည်းနဲ့ဗရန်ပေးလိုက်မယ်။ ထည့်ရင်းနဲ့လိမ္မော်ရောင်လေးနဲ့ခနာုံကထက်သေးရဲ့တွေ့ကြံပုံလေးဆွဲပြီးမှအရှိကိုဗရန်နင်းဖက်လေးနဲ့ပဲတဖြည်းဖြည်းနဲ့ပြန်ဖြန့်ပေးလိုက်မယ်။ဒီထည့်ရင်းနဲ့လိမ္မော်နီရောင်လေးနဲ့ခနာုံကချဲတဲ့အတိုင်းပဲဒီထက်သေးရဲ့တွေ့ကြံပုံလေးဆွဲပြီးမှအရှိကိုဗရန်နင်းဖက်လေးနဲ့ပဲပြန်ဖြန့်ပေးလိုက်မယ်။ ရောင်လေးဆက်ပြီးမှမျက်လုံးအနောက်နှစ်ပုံတစ်ပုံလေးတွေကိုချဲ့ပေးလိုက်မယ်။အမှုကြီးဒီလိမ္မော်ရောင်လေးနဲ့မျက်လုံးအနောက်သုံးပုံတစ်ပုံနဲ့မျက်လုံးထောင်နာလေးတွေကိုလိုက်ချဲ့ပေးလိုက်မယ်။ပြီးရင်ရွှေရောင်လေးနဲ့မျက်ခွန်အရှေ့ရလွတ်နေတဲ့နေရာလေးတွေကိုလိုက်ချဲ့ပေးလိုက်မယ်။ပြီးရင်စမ်းရောင်ဟိုက်လိုက်တာလေးနဲ့မျက်လုံးအောက်ရဲမျက်လုံးထက်ရဲ ဒီခေတ်ကနေလို့လိုက်ချဲ့ပြီးလိုက်မယ်။ဒါဆိုရင်အိုင်ရှေဒိုလေးပြီးပါပြီ။ဒီလိုရဲအားနှင်ပတ်စပ်နေတဲ့အသေးအနိုင်နာချဲ့မှာဖြစ်ပါတယ်။သူရဲ့ခင်းရဲ့နာလေးကပျော့လေးဖြစ်တဲ့အတွက်အသေးအနိုင်နာချဲ့ခါမှာရင်းစင်ပြီးပါတယ်။ဒီရင်ဒေါ်လီဝင်းကလစ်ကွစ်အိုင်လိုင်နာလေးနဲ့အပြင်အိုင်လိုင်နာလေးချဲ့မှာဖြစ်ပါတယ်။ဒီကမှာလစ်ကွစ်အိုင်လိုင်နာလေးကိုအညိုရောင်လေးတုံ
I'm jonesing for a good time, hitting beaches all down the coast. I'll find a place to post, gonna somehow find a luau, dance this whole night away. I'm drinking something blue from a coconut, music all up in the place. I'm taking my time with you by my side. Ông như tàu lý nhiều lẽ lại có bị mếp. Bị nhìn thì bé linh bò yàu ba nhìn lý nhé. Ba yu lý mà ạ nhìn lên bì lại mếp. Bị nhìn ạ chú hào cá. Con thuê bè lại mẹ ạ. Thì ba nhìn lý mò yàu lý ủ. Nên lô ẩn nào ao dễ. Nè à lý mà vẽ thì cả thái mà lý mì mà thì ba lý. Bé đi bè ra cá. นกแค่นี้เนี่ยนกแค่ตื่นดาลีดิโออินแชร์ไปแล้วนะ With you by my side Cadillac ride Jam with the boys on fire มีมาลักลีเนี่ยอัตาลีเบียวไล่แค่ไปแล้วนะAs
ဆိုတဘာဝဆန်ဆန်နဲ့နှုတ်ခမ်းလေးလေးရပါပြီ။မိသားလေးကိုပို့ပြီးမှတဘာဝကြရှင်တဲ့အတွက်ခဏအောင်ကုရှင်ဖက်လေးနဲ့ပဲနှုတ်ခမ်းလေးလေးတွေကိုလိုက်ပုတ်ပေးလိုက်မယ်။အဲဆိုတဘာဝဆန်ဆန်နဲ့ကိုရာတိုင်းနှုတ်ခမ်းလေးလေးရပါပြီ။ပြီးရင်ကွန်ထရိုးလေးတော့မှဖြစ်ပါတယ်။ကွန်ထရိုးလေးကိုပါယူနဲ့မိရဲ့တခြားလေးတွေကိုလိုက်ချက်ပေးလိုက်မယ်။ဖုန်းသားမလေးရောချက်ပြီးလိုက်မယ်မင်းနဲ့ထပ်ဖြစ်နေရဲ့လူတွေမင်းအောက်မှာလေးချက်ပြီးရပါမယ် Got me turning on the radio I got to keep on calling me working all day trying to make pay wishing these clouds awayI wanna feel the sunshine. Highlighter လေးနဲ့ပြီးဆုံးလေးနဲ့ပါယူလေးတွေကို highlight လုပ်ပေးလိုက်မယ်. Sipping on suds, working on a buzz, keeping my drink in the shade, taking my time. အဲဆိုဒီမှာဝါဆန်ဆန်နဲ့နေရာဒီနဲ့လည်းအရန်လိုက်ဖက်တဲ့ Kiss or Make လို့လေးပြီးပါပြီ. ဒီ Make လို့လေးကိုအားလုံးပဲကြည့်နေတက်လိမ့်မယ်လို့ဒီမှာလေး.ဒီမရှိရလို့ရေးရေးတရေတွေနဲ့ဒီလိုမျိုးပြင်ကြည့်ရပါမယ်. Okay, video လေးမှာစတင်ကြမယ်နော်. Bye bye.